ဒီကယောဂကိုအခွင့်အောင်းယူပြီးတော့เนาะမိမိတူတဲ့เนาะအချိုးစီးပွားကိုဆောင်ရွက်လူသူများကိုဒီဥဒိရာဒီတိုင်းနေမနေဒီတိုင်းနေမနေเนาะအဲ့တော့ဒါကိုလည်းပဲเนาะတိကြဖို့လိုတယ်ပါဆယ်နဲ့ရောင်းနဲ့ delivery နဲ့ရောင်းနဲ့ပုံစံကိုပြောင်းကျင်သုံးပြီးတော့လူစုလူဝေးမဖြစ်ရလေအောင်ဂိမရတော့ဝယ်တဲ့ပုံစံမှာပြောင်းခိုင်းတော့မှာဟုတ်လားခင်ဗျားတို့တအိမ်တောင်လေးတယောက်ပဲထော့ပါဖြစ်မှာပေါ့နော်ခင်ဗျားတို့တရက်ကိုသုံးချိန်ဝယ်တဲ့နေရာမှာသုံးရက်ကိုတစ်ချိန်ဝယ်ပါနော်သူများနိုင်ငံတွေဒီလိုကျင်သုံးလာတယ်ကျွန်တော်တို့အဲ့ဒီအထိအောင်မရောက်ချင်ဘူးပေါ့ဗျာနော် အဲ့တော့ညွန့်ညွန့်ရောက်ပါဘူးနော်ခဏကလူအဲ့ဒါဟိုညမတန်တူတော့နဲ့နော်ညမတန်တူတော့နဲ့အမြင်နေနဲ့အဲ့ဒါမိမိအကျိုးအတွက်လုပ်မယ်ဆိုရင်အဲ့ဒီမိမိအကျိုးဆိုတဲ့လူကကာယောဂါကြီးကစကားနေမလားဝါမျိုးသွားမှာပေါ့ဗျာအဲ့ဒီအထိအောင်တော့အစိုးရကလက်ပိုက်ကြည့်နေမှာတော့မဟုတ်ပါဘူးဒါကိုလည်းသိနေကြပါလေကျွန်တော်တို့က လောက်ဒေါင်းစီဂျီရှင်ကိုရောက်မှာတော့ရောက်မှာတော့ကျူစားပြီးတော့เนาะဆောင်ရွက်တီဒီဒူအဆိုးဆုံးချီအောက်ဘရိတ်ဖြစ်ပြီเนาะအောက်ဘရိတ်ဖြစ်ပြီဆိုလို့ရှိရင်လည်းပဲတန်လျာရှိတဲ့လူနာတွေဆောင်ကြရမယ့်လူနာတွေเนาะဗိုင်းရပ်စ်ကိုကူးစက်ခံသွားတဲ့လူနာတွေဒီလိုရှိလာပါသူတို့တူတူကိုနိုင်နိုင်နင်းနင်းเนาะကျွန်တော်တို့ အဲ့ဒါဆောင်ရွက်နိုင်အောင်အတွက်ဆိုရင်ကျွန်တော်တို့နေရာကြီးရှာရပါတယ်အဲ့တော့ရှာဖို့ရှာနည်းတွေကိုပြောမယ်ဆိုရင်ဒီကတော့ဟာကျွန်တော်တို့မှာဟာဟိုတက္ကသိုလ်ကောလိပ်တွေပိတ်ထားတာရှိတယ်တက်တန်းတွေပိတ်ထားတာရှိပါတယ်အဲ့ဥပမာဘုံဝင်တက္ကသိုလ်နော်ပိတ်ထားတာရှိတယ်အဲနောက်တစ်ခုကသာသနာတက္ကသိုလ်ပိတ်ထားတာရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုင်းဒေသကြီးတစ်ခုလုံးမှာတက္က
်ရှိပါတယ်နော်နောက်တစ်ခုကတော့ဓမ္မရိတ်တာဒီဒီလေးရှိပါတယ်ဆိုတော့ဒီနေရာကြီးအားလုံးဟာနော်ဟော့စတယ်လိုက်နော်ဟော့စတယ်လိုက်နေဖို့တာအဲ့ဒါပါပါခေါ်လေသူ့မှာ facility အပြည့်ရှိနေတာနော်ဒီလိုနေရာတွေကိုကျွန်တော်တို့ကရွေးချယ်ပြီးတော့ဒူးရေဟာလား900နဲ့1000ချအနည်းဆုံးခုနကလို့ကျွန်တော်တို့နော်ကင်ွယ်ဆောင်ရဲသွားနိုင်တဲ့နေရာမျိုးတွေကိုနော်ရှာဖို့မန္တလေးမြို့ကြီးပေါ်တယ်မဟုတ်ဘူးနော်အခုဟာကပြည်တော်ပြန်များပြည်တော်ပြန်များရဲ့အများစုကြီးကြီးလက်မှာနေထိုင်နေလို့ဖြစ်နေတယ်အကြောင်းမို့လို့နော်ခရိုင်မြို့နယ်အသီးသီးမှာလည်းပဲကျွန်တော်တို့နေတူနော်ကျွန်တော်တို့နော်ဒီလိုနေရာတွေကိုရှာဖွေဖို့နော်ကျွန်တော်တို့နိုင်ငံချုပ်တွေထွက်သွားမှာဖြစ်ပါတယ်ဒါကခုနကမိမောနော်အကယ်၍ outbreak ဖြစ်လာတယ်ခုနကအစင်ကအဲ့ဒီလို outbreak ကြီးမရှိအောင်ဖြစ်လာလည်းပဲဘာခေါ်လဲကျွန်တော်တို့ lockdown မလုပ်လောက်ဆရာမလုပ်ဘဲနဲ့ကြော်ရှက်နိုင်အောင်နော်ကျွန်တော်တို့ကြိုးစားရမရဘူးစိုးစုံချင်စိုးစုံချင်တွေကိုလည်းရင်ဆိုင်နိုင်ဖို့တော့ကျွန်တော်တို့ကြိုးပါနေပါ